ွင်းတိမ်ကိုခွဲလိုက်ရင်ဒုတိယမှာ90လောက်ကရေတိမ်ကအလိုလိုညော့သွားတယ်။ကွန်ပျူတာကြည့်တဲ့အနည်းကြည့်ရင်နင်း20လောက်ကြည့်ပြီးရင်အဝေး20ပေကို20စက္ကန့်နားပေးပါဆိုတဲ့ဥပဒေသားတစ်ခုထွက်လာပါတယ်နော်။အများစုတော့ဖလုတ်တာတွေဒီအမဲဆက်လေးတွေဒီတဘာအရောက်ဖြစ်တဲ့ကြောင့်မို့မပြောက်ဘူးအန်ဒီရယ်လည်းမပေးဘူးစီးကျိုးဖြစ်ပြီး10နှစ်ကျော်ရင်တော့ဒီမက်ခရိုဗက်ဆယ်လေးတွေပေါ့နော်ဒီ diabetic retinopathy လို့ခေါ်တဲ့မျက်လုံးဆန်းချိန်မြင့်တွေးကြောတွေထိခိုက်မှုပါသူများထက်ပိုများပါတယ်အမေကြီးတယောက်ကဟာငါမျက်လုံးကောင်းလာမှအပေါင်းတော့ထိုးနိုင်တယ်လို့ပြောရင်ကျွန်တော်ကသိလိုက်ပြီဒီအမေကြီးမှာအတွင်းတင်ရှိတယ်ဆိုတော့မေတ္တာတက်တာကြီးကခွာရင်ပြန်ပြန်ဖြစ်တယ်ပြီးတော့ခွာလို့ကမစုံနိုင်တော့ဘူးเนาะလူနာမှာလည်းစိတ်တော့ကရောတယ်ဘာစီမတော့ဖို့လည်းမလို့ဘာစီမထဲဖို့မလို့ပြီးတော့တော်တူအလိုလိုပြောက်သွားမလားတော်တူလည်းအလိုလိုမပြောက်ဘူးမြကွင်းညွှန်ပြတူကမြကွင်းကညုံမြတ်တိုင်းနေမှာပဲC-Firm, caring for well-being.